အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာ Sionic Construction နေတာဝန်ယူပြင်ဆင်ပြီးစီးထားတဲ့ကွန်ဒိုခန်းတစ်ခန်းနဲ့လည်းကျွန်တော်ထပ်ပြီးတော့မိတ်ဆက်ပေးချင်ပါတယ်ဒီကွန်ဒိုခန်းဟာဆိုရင်ကျွန်တော်တို့ပိုင်မြို့နယ်အိမ်စင်လမ်းမကြီးဘေးမှာတည်ရှိပါတယ်အဲ့တော့ဒီမှာဆိုလည်းကျွန်တော်တို့ရှိတဲ့လုပ်ကက်တွေကစပြောမယ်ဆိုကျွန်တော်ဒီကားကနေစပါမယ်ပေါ့နော်အရင် original တကားကကြတော့သူက Mercedes ဖြစ်တယ် Mercedes ကကြတော့ပြောမယ်ဆိုရင်တော့ခိုင်ခန့်မှုတော့ရှိရတယ်ဒါပေမဲ့လည်းအတန်နေပါရင်ထွက်တယ်ရုပ်ကကြတော့နည်းနည်းဆိုးတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီဘက်မှာနည်းနည်းလည်းထည့်ချင်တာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကျွန်တော်ကကိုကျွန်တော်ပြောင်းတက်ထားတယ်ဒါကတော့ချက်ခွဲ size ကိုကျွန်တော်တို့အရောင်ကိုကြတော့ကျွန်တော် Walnut Matte Type Color ကိုရွေးထားတယ်ဒီမှာဆိုတဲ့ Fingerprint Lock တက်ထားပြီးရပေါ့နော်ဒီဘက်ကိုလာမယ်ဆိုရင်ဒီဟာကိုကျွန်တော်ပြောလိုက်မယ်ဒီကကကြတော့အခါတိုင်းပြင်ထားတဲ့အိမ်ကြီးလိုပဲကျွန်တော် DB Panel ထဲမှာကျွန်တော်က Safeguard ပါတစ်ခါထည့်ထားပြီးသားဖြစ်တယ်အဲ့အတွက်ကြောင့်မို့ Aircon ရေခဲတက်တာ TV တို့က Safeguard Additional ထပ်ပြီးတက်ဆရာမှာပေါ့အဲ့ဒီဘက်ကိုဆက်ပြောမယ်ဆိုရင်ကျွန်တော်တို့ဒီ Color Guard တွေကအစားကျွန်တော်အိမ်နဲ့လိုက်ဖက်မဲ့အရောင်ဒီဇိုင်းပြီးတော့စိတ်နဲ့လိုက်ဖက်မဲ့အရောင်ဒီဇိုင်းကိုကျွန်တော်တို့ရွေးချယ်ပြီးထားတယ်ပြီးတော့ဒီမှာဆိုရင်ကျွန်တော်တို့ကတချို့ဟာလေးတွေက quotation ထဲမှာတော့မပါဘူးဒါပေမဲ့အမြင်မတော်တဲ့ဟာလေးဆိုကျွန်တော်ခါးလေးလုတ်လိုက်တယ်ပြီးတော့မပြောတော့ဘူးပေါ့အရှင်ဒီမှာဆိုတော့ကျွန်တော်တို့ aluminum အဖြူရောင်ကြီးကရုပ်ဆိုးနေတော့ကျွန်တော်တို့ flow နဲ့လိုက်တဲ့ Korea sticker လေးတသား pattern လေးကျွန်တော်ကတ်ထားပြီးတယ်ဒီဘက်မှာကျွန်တော်တို့က shrine အတွက်ကိုကျွန်တော်ဆင်လုပ်ထားတယ်အဲ့ဒီဆင်ကကြတော့ခါတိုင်းလိုပဲကျွန်တော်တို့က block bolt ကို laminate ကတ်ထားပြီးတယ်ပေါ့နော် color လည်းပြန်ပြောမယ်ဆိုရင်တော့ jacket နဲ့ light တဲ့ color လေးကျွန်တော်တို့တုံးထားပြီးတယ်ပြီးတော့ဒီဘက်မှာကျွန်တော် mic cloud တွေကဒီမှာတော့ကျွန်တော်အနက်အောင်လေးတုံးထားတယ်ဘာဖြစ်လို့လဲဆိုတော့အဖြူပေါ်မှာအဖြူဆိုရင်နည်းနည်းလေး contrast မရှိမှဆိုးလို့ပေါ့နော်ကျွန်တော်ဒီခါတော့ဒီဟာလေးကိုတော့အနက်အောင်လေးနဲ့လိုက်မယ်ဆိုပြီးတော့ရွေးချယ်ပြီးတော့တုံးထားပြီးတယ် safe color safe color ကလည်းဒီ ancient ကျွန်တော်တို့စိတ်ကြိုက်အပ်ထားတယ်ညီတို့အစဉ်ပြေးတဲ့အကြောင်းကိုတုတ်ပေးပါဆိုတော့ကျွန်တော်ကလင်းတဲ့အကြောင်းတောင်းတာကုန်လည်းအစုံထင်းခံနိုင်တဲ့အကြောင်းကိုကျွန်တော်ရွေးပေးထားတယ်ပြီးတော့ဒီပကြီကားဆိုရင်ကျွန်တော် collection မှာမပါဘူးဒီပကြီကားကတော့ကျွန်တော်လက်ဆောင်ပေးထားတာအင်းရှင်ဘာဖြစ်လို့လဲဆိုတော့ဒီမှာ plain wall ကြီးဖြစ်နေရောနည်းနည်းလေးတခုခုလုံနေရယ်ဆိုပြီးတော့ကျွန်တော်တို့ယူဆတယ်ပေါ့နော်ယူဆစဉ်းစားတယ် wall cladding ထည့်ရင်ကောင်းမလား wallpaper ပဲဒီနောက်ကွက်ပြီးကန့်ရင်ကောင်းမလားဒါပေမဲ့စဉ်းစားရင်းနဲ့နောက်ဆုံးတော့အကျန်ပေါ်လာဒီဒီကားလေးကလည်းတော်တော်လေးကိုလိုက်ဖက်မှုရှိနေတော့အဲ့ဒါလေးကျွန်တော်တတ်ထားပေးလိုက်တာပါကဲအဲ့ဒါဒီဘက်ဆက်သွားအောင်ဒီမှာဆိုရင်ကျွန်တော်တို့ကဘားကောင်တာရှိမယ်ဒီဘားကောင်တာလေးကလောလောဆယ်တော့ဘားဆူးတွေတော့မရှိသေးဘူးပေါ့နော်အဲဒါကလည်းအင်ရှင်ရဲ့ request လေးတစ်ခုပေါ့ဒီနေရာလေးမှာဘားကောင်တာလေးတော့ထားပေးပါအဲရတယ် functional ဖြစ်ရင်အဆင်ပြေတယ်ဆိုတော့ကျွန်တော်ဘားကောင်တာလေးထားပေးတယ်ဘားကောင်တာအပေါ်မှာလည်းတို့ဒီ shelf လေးတွေ plain လေးခွက်လေးတွေတင်လို့ရတဲ့ဟာလေးရှိပလို့ကျွန်တော်မိဘအသေးလေးတစ်ခုလည်းကျွန်တော်ချထားပေးတယ်တောက်ရင်နဲ့ဘဝကိုလှမ်းပြီးတော့ကြည့်တဲ့အခါမှာကျယ်လေးလေးတော့မြင်ရလိမ့်မယ်အဲ့ကြိုင်တော့အရက်မူးတာမဟုတ်သေးဘူးပေါ့နော်ဒါပဲလို့ဆိုတော့ဒီမီးဆိုင်ကိုကျွန်တော်ဆက်ပြောမယ်ဒီမီးဆိုင်ကသူကအပေါ်မှာမီးထွန်းလိုက်ရင်ကျယ်လေးလေးစီလုံးမှာပွားပြီးတော့ထင်စေတယ်ဒါလည်းနည်းနည်းတမှုထူးကြတဲ့ဟိုဒီဇိုင်းလေးတစ်ခုပေါ့နော်ကျွန်တော်တို့အားလေးပဲရွေးချယ်ပြီးတော့တတ်ထားတာဒီအိမ်ကမီးဆိုင်တော်တော်များများကကျွန်တော်တို့ကိုလိုက်ဖက်ညီတဲ့ဥစ္စာကိုသုံးရပါဆိုကျွန်တော်တို့ကိုယ်တိုင်ပဲမြို့ထဲကိုသွားတယ်အဆိုင်ဒီဇိုင်းဝင်းမြူဒီဇိုင်းထွက်ကျွန်တော်လိုက်ရှာတယ်လိုက်ရှာပြီးတော့မှလိုက်ဖက်တဲ့ဘဲခွင်မှာဆိုရင်ဘယ်လိုဒီဇိုင်းနဲ့လိုက်မလဲဘဲဟာဆိုရင်ဘယ်လိုအရောင်လေးနဲ့လိုက်မလဲဆိုတော့ကျွန်တော်တေချာလေးဒီဇိုင်းထဲမှာခြားကြည့်ပြီးတော့မှတတ်ထားဆိုတော့တချို့အကန့်တွေကတစ်ခုနဲ့တစ်ခုကမီးဆိုင်ဒီဇိုင်းကတူမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဆက်ပြီးလာမယ်ဆိုရင်ဒီမှာကကြတော့သူ့ရဲ့ဒီစက်တီစက်ကြီးရှိတယ်ဒီစက်တီစက်ကြီးကလည်းကျွန်တော်အရောင်ပြန်နေထားပြီးရယ်အရင်တော့ဒါကကျွန်တော်ထင်တာမလွဲဘူးဆိုတော့ကျွန့်အောင်ဖြစ်လိမ့်မယ်ပေါ့နော်ဒီဟာကိုကျွန်တော်တို့ကလည်းအာအကုန်လုံးလိုက်လိုက်ဖက်ညီအောင်ဘောနက်ကလာမတ်တိုက်ကျွန်တော်တုံးထားတယ်ပေါ့နော်ကဲဒီမှာဆိုလဲဒီအဲကွန်ကကျွန်တော်တို့ရဲ့တခြား site တွေလိုပဲကြီးလိုက်မယ်ဆိုရင်အရှင်းအဲကွန်တစ်ခုပဲမြင်ရတယ်ကျွန်တော်ခုနကပြောလို့သူ့ရဲ့ safe guard တွေပုံမှန် TV ထဲမှာရှိတယ်ဒီဘက်ကိုရောက်လာမယ်ဆိုရင်ဒါကျွန်တော် TV console ပေါ့နော်ဒီ TV console မှာကျွန်တော်တို့ကအောက်မှာ lighting ထည့်ထားတယ် backdrop မှာလည်းကျွန်တော်တို့ lighting တွေထည့်ထားတယ်အာတန်ရက် shelf တွေရှိတယ်ချို့ item တွေကကြတော့ဒီ ancient ကိုတိုင်းပဲသူ့ရဲ့ decorative item တွေတင်ထားတာကျွန်တော်တို့ဒီဥစ္စာကပုံနဲ့လုပ်ထားတယ်ဒီဘုတ်ကလည်းဘုတ်ပုံမှာပြန်ဆွဲထားတယ်ဒါလည်းဘုတ်ပဲအုံနေရမှာမဟုတ်ဘူးအဲ့တော့တချို့တွေကမေးတယ်ဘုတ်မှာဝိတ်ဆွဲလို့အဆင်ပြေပါမလားဆိုတော့ question မေးတာဒီများတယ်ပေါ့နော်အဲ့တော့ကျွန်တော်ဖြေချင်တာကြားတယ် why not ဒါပေမဲ့တခုတော့ရှိတယ် UU school နဲ့ဆွဲလို့တော့မရဘူးဘုတ်မှာသုံးတဲ့ကျွန်တော် anchor wall plug လိုမယ်အဲ့ဒီ wall plug နဲ့ဆွဲမယ်ဆိုတော့အဆင်ပြေတယ်ဒီမီးခွက်ဒီအနောက်မှာလည်းကျွန်တော်တို့ butterfly ခံခွက်လေးတွေရှိတယ်သူရဲ့ဒီပုတ်အတွက်ကိုလောက်ထားတဲ့ special ခံခွက်ပေါ့နော်အဲ့ဒါလေးနဲ့ဆွဲမှာပဲသူကအဆင်ပြေတာပါမန်သွားဆွဲလိုက်မယ်ဆိုတော့ပြုကြမှာပဲဘယ်လောက်ဒီဆွဲလို့ရလဲဆိုတော့ TV တစ်ခုလုံးလဲချိန်လို့ရတယ်ဒါပေမဲ့ဒီ TV ကတော့အင်ရှင်ကသူ
ဟိုပါကင်တော့မဖောက်သေးဘူးเนาะအဲ့တော့သူကဒီတောက်တိုင်းမဲ့သူဒီပုံမှာတင်ထားတာဒါလည်း it's working နေပါမဖြစ်ပါဘူးကဲဟုတ်ပြီအဲ့တော့ကျွန်တော်တို့အခန်းလေးကိုကြောက်ကြည့်မယ်เนาะဒီမှာဆိုရင်ဒါလေးကတော့ hallway hallway ကလည်းကျဲပါတယ်အဲ့ဒါသုံးပေပဲလောက်ရှိတယ်ညာဘက်မှာဆိုရင်လည်း master bedroom အသေးအဲ့မှာဆိုရင် master bedroom အကြီးခလဲမှာဆိုရင်ကျွန်တော်တို့ kitchen area ပေါ့နော်ဒီ master bedroom အသေးမှာကျတော့ဒါလောလောဆယ်မှာလူလဲနေနေဆိုတော့ကျွန်တော်ဝင်တော့မပြတော့ဘူးဒီထဲမှာကျွန်တော်တို့လုပ်ထားတာကတော့ basically ကျွန်တော်တို့ ceiling လုပ်ထားတယ် lighting လုပ်ထားတယ် flooring ကျောင်း parking ကိုကျွန်တော်တို့ cover စားပြီးတော့အယောင်တင်ထားတာရှိတယ်နိုင်ရန်စေးထုတ်ထားတာရှိတယ်အလားပါပဲဒီ kitchen ကမ်းမှာကျတော့ကျွန်တော်တို့လုံးလုံးမပြင်ထားဘူးဘာဖြစ်လို့အင်ရှင်ကလည်းဒီမှာနည်းနည်း3နှစ်လောက်ပဲနေမယ်ဆိုပြီး request လုပ်ထားတယ်ဒါတွေကသူနေမဲ့အခန်းနဲ့အဆင်ပြေအောင်ပြင်ပေးပါဆိုတော့ကျွန်တော်တို့ကလုပ်ထားတာပေါ့ဒီအားဆိုလည်းနောက်ပြောလို့အကန်းထဲမှာအဝင်ဘိန်းတကားနဲ့light တဲ့အကြောင်းတကားတစ်ချက်လုံးကျွန်တော်ချိန်ထားတယ်စီးနဲ့တုတ်ထားတယ်လက်ကင်လေးစက်လက်ဆောင်ထည့်ပေးထားတာဒီခန်းမှာဆိုရင်ဒါကတော့ master bedroom အကျယ်ပေါ့နော်အဲဒီခန်းမှာကျွန်တော်ခုနကဒီတကားကတော့ကျွန်တော်ပြောထားပြီးပြီဒီမှာဆိုရင်ကျွန်တော်တို့ design တွေကျွန်တော် light pattern design တွေထည့်ပေးတယ်ဟိုဘက်လာမှာဆိုရင် access panel အပေါ်လေးမှာကျွန်တော်ကချူရောင်ကြီးဟိုဟာနည်းနည်းရုပ်ဆိုးနေလို့စက်ကားလေးကတ်ထားပေးတာပေါ့နော်တသားပေါ့ဟုတ်ပြီးတိုင်းနေရောကျွန်တော်တို့ view အရောင် light tree အရောင်ကားလာကျွန်တော် communication ပြထားတယ်ဒီမှာဆိုရင်သူရဲ့ဒီ master bedroom ကဘာနဲ့ဆက်ထားလဲဆိုတော့ walk-in closet ကြီးနဲ့ဆက်ထားတယ်။ဒီအခန်းတစ်ခန်းလုံးကကြာတော့ဒါ closet တွေပဲအပြည့်ထည့်မှာပေါ့နော်။ဒါနောက်ပိုင်းမှာဘယ်အရှင်ရတဲ့သူတချို့နေရာတွေကလိုအပ်လိုအပ်သူထပ်ဖြည့်မယ်။ဆိုတော့လောလောဆယ်မှာတော့ကျွန်တော်လုပ်ထားပြည့်ဒီ closet တခုရှိတယ်။ဒီရဲ့အနောက်မှာဆိုရင်လည်းကျွန်တော်တို့ကဒီရေချိုးခန်းအိမ်သာတွဲရဲ့ဟိုဟာလေးဟိုအခန်းလေးရှိတယ်။ဒီမှာဆိုရင်ကျွန်တော်တို့မီးဆိုင်ထားထားတယ်။မီးဆိုင်ကလည်းပြောမယ်ဆိုရင်မီးဆိုင်ရဲ့အောက်တဲ့မှာကျွန်တော်center island လေးရှိရမှာအဲ့ဒါလည်းနောက်ကျရင်ထည့်မယ်ဥစားလေးပေါ့နော်အဲလောလောဆယ်တော့ဒီမှာလည်း light ဖက်တဲ့ design လေးကိုရွေးထားပြီးရဲ့ဒါဆိုရင်အယောင်၃ယောင်ပြောင်းလို့ရတယ်ဟိုကနီလုံး၃လုံးဆိုရင်လည်းဒါလည်း spotlight လေး spotlight လေးဆိုတာသူအကယ်၍သူပြထားခြင်းနဲ့ဟိုဟို display unit လေးယူဆိုလဲထိုးထားလို့ရအောင်ထိုးထားပြီးတာပါမင်္ဂလာပါအကုန်ပါမင်္ဂလာပါညီမပထမဆုံးနေလေမှာဆိုင်းရီယန်ဒီအခုရဲ့ prototype ဖြစ်လို့ပေါ့နော်ကျောင်းလေးတည်ဆင်းပေးလိုက်တဲ့အတွက်ကျေးဇူးတင်ပါတယ် contact ဖြစ်ချင်ပါတယ်ကိုယ်လေးစုတက်တာလေအခုအနေနဲ့တော့ဆိုင်းရီကိုဒီလိုမျိုးလေးစပြီးတော့တိကျရလဲမသိဘူးအဲဆိုင်းရီကိုတိကျရလဲဆိုတော့အခုကဒီတိုက်ခန်းလေးဝယ်ပြီးတဲ့အချိန်မှာအခုကကိုတိုက်ခန်းအလှဆင်မယ်ပေါ့အလှဆင်မယ်ဆိုရင်ဒါကိုလိုင်းပေါ့ไลน์บอลนี่ช่าเลยอายีเลยด่ากูเลยไม่เปียวอูเนาะอภแ5ภแกูยวยอ่ะอภแ5ภแอภแ5ภแมาเตียวพี่เตียวล่ะจี้ตะภแภล่ะจี้ดิจี้ได้เฉยมากูอใจซงภแอ่ไซยูนี่ขึ้นดิดีล่ะตะชุบภแล่ะจี้ดิกว่าเตียวนี่ยามเนี่ยล่ะจี้ตัวดิไซยูนี่ก็ล่ะจี้ได้เฉยมาอเนซงกูจี้ได้800ลောက်ชี้ตู้ใบเนี่ยตู้ถอดตัวล่ะกว่าเตียซี้สู่ซี้อะมีสู่มียีสู่ยีไอ้เหรอบะยันตะบอจ้ะไซยูนี่กูยวยได้จ้ะเราเนี่ยจริงๆเนี่ยเฉยตู้มาอ๋อกูสิทธิ์ใจจ่ายได้ล่ะใช่สิทธิ์ใจจ่ายโอเคကျွန်တော်ကတူစီဗီယိုပေါ့နော်။ဆိုင်းရီယန်နေပြီးတူစီဗီယိုအချိန်မှာအကိုအိမ်လေးအနန်နဲ့အချိန်မှာရောအကိုကစိတ်တိုင်းကြောက်မှုရှိလားစိတ်ချနေမှုရောအပြည့်ဝရရလားရှင်။စိတ်ချနေမှုအပြည့်ရပါတယ်ပြီးတဲ့ခါကျတော့လုပ်ပေးရလူတွေတကယ်စိတ်ဆန္ဒပါပါဘူး။ကျွန်တော်ကအခုလိုမျိုးအချိန်ပေးပြီးဖြည့်ပေးရတဲ့တော့ဆိုင်းရီယန်ကိုလူလူကြည့်ကြည့်လေးချက်ပေးခဲ့တဲ့တော့ကျေးဇူးများတင်ပါတယ်ရှင်။ကိုယ်လည်းကျေးဇူးတင်ပါတယ်နော်။အကိုရဲ့တက်စီလေးဒီကမှာပါပုံမှာအမှန်တရားစိတ်ဆန္ဒပါတယ်။ပေးစင်းနေကြပါလိမ့်မယ်ရှင်။ကျေးဇူးတင်ပါနော်။ဒီကော်တိုခန်းဟာဆိုရင် total 2100 square feet ရှိရဆိုတော့အကျယ်ကြီးပဲကျွန်တော်ဘောလုံးမှာကန်လို့ရတယ်အဲဒီမှာကျွန်တော်ပြောချင်တာကကြတော့ဒီကော်တိုမှာတချို့နိုင်ငံတွေကဖြိုးလို့မရအောင်တချို့နိုင်ငံတွေကဖြိုးလို့ရတယ်ဒါပေမဲ့ဖြိုးလို့မရတဲ့နိုင်ငံတွေကများတယ်အဲ့တော့ကျွန်တော်တို့ရဲ့ design ဘိုင်းမှာဆိုရင် limitation တွေကတော့အများကြီးရှိတယ်ဘလို့ပဲ limitation တွေရှိစေကမူကျွန်တော်တို့ကတော့အကောင်းဆုံးဖြစ်အောင်ဖန်တီးပေးထားတဲ့အတွက်ကျွန်တော်တို့ဂုဏ်ယူပါတယ်ပြီးတော့အင်ရှင်ကလည်းတော်တော်လေးကိုပေါ်ကြပါတယ်ကျွန်တော်တို့Sayuni Consortium Decoration ကိုကြီးစုအားပေးရအတွက်လည်းအများကြီးကျေးဇူးတင်တယ်။နောက်နောက်လည်းကျွန်တော်တို့ upcoming project တွေတော်တော်များများကိုလည်းကျွန်တော်ရိုက်ပေးပါမယ်။ဒီ project လေးမရိုက်ခင်တော့ကတော့အပ်လိုက်တဲ့အိမ်တွေရှိတယ်။ကျိုးဟာလေးကျွန်တော် video မရိုက်ထားပါဘူး။ဒါပေမဲ့လည်းကျွန်တော်တို့ page မှာတင်ထားတယ်လေ့လာလို့ရပါတယ်။ကျွန်တော်တို့ကိုလည်းအားပေးတဲ့အနေနဲ့ Sayuni Consortium Decoration page ကို like and subscribe လေးလုပ်ပေးပါ။ကျွန်တော်မှာ YouTube channel လည်းရှိတယ်။အဲ့ဒါလည်း Sayuni Consortium Decoration ဖြစ်ပါတယ်။အဲ့တော့See you next time.